နေမင်းဖာလီနဲ့လက်မင်းဖာလီဟိုရှိတုန်းကကောင်းကင်ရန်နိုင်ငံတော်ကြီးမှာအလွန်လှပတဲ့ဖာလီလေးနှစ်ကောင်ရှိတဲ့တကောင်ကတော့ကိုလုံးလေးကရွှေအောင်တောက်နေပြီးအမီးနဲ့လီဆန်မွေးတွေကမီးရန်လို့နေရဲနေတဲ့နေမင်းဖာလီစာနီဖြစ်ပြီးနောက်တကောင်ကတော့ကိုလုံးလေးကငွေအောင်ဝင်းနေပြီးကျဲပွင့်လေးတွေလိုတစ်ဖြက်ဖြက်တောက်နေတဲ့လက်မင်းဖာလီ Moonlight ပါတနေ့မှာ Sunny က Moonlight ကိုကြွားဝါပြီးပြောလိုက်တယ်ငါကပိုအရေးကြီးတယ် Moonlight ရေငါရှိမှကဘာကြီးကလင်းထိန်နေတာငါရဲ့အပူချိန်ကြောင့်တစ်ပင်တွေကြီးထွားပြီးဖားနာတွေလည်းအလုံးလုံးနိုင်ကြတာမင်းကတော့အေးဆက်ဆက်နဲ့မှောက်မဲနေတာပဲ Moonlight ကစိတ်မကောင်းဖြစ်သွားပြီးငါလည်းငါနေရာနဲ့ငါရေးပါတယ် Sunny ရဲ့လိုခက်တိုးတိုးလေးပြန်ပြောရှာတယ်နောက်တနေ့မှာ Moonlight ကသူ့ရဲ့တာဝန်ကိုမလုပ်ဘဲပုံနေလိုက်တယ်ညရောက်တဲ့အခါကောင်းကင်ကြီးကပိမ့်ပိတ်အောင်မှောင်သွားပြီးကျဲလေးတွေလည်းအားမရှိတော့ဘူးညဘက်အလုပ်လုပ်တဲ့ဖားနေတွေလမ်းမမြင်ရတော့ဘူးဖားနိုင်တွေဟာအေးချမ်းတဲ့အိတ်ဆက်ခြင်းကိုမရပဲစိတ်တွေပင်ပန်းလာကြတယ်ကဘာကြီးကအရန်ပူပြင်းလာပြီးအနားယူချိန်မရှိတော့တယ်လို့ဖြစ်သွားတာပေါ့Sunnyလည်းတနေ့ကုန်အလုပ်လုပ်ရလွန်းလို့အရန်ပင်ပန်းလာတယ်သူလည်းနားကျင်ပေမဲ့လက်မင်းဖလစ်ထွက်မလာတော့နားလို့မရဘူးဖြစ်နေတယ်နောက်ဆုံးမှာ Sunny က Moonlight စီကိုသွားပြီးတောင်းပန်လိုက်တယ်ငါမှားသွားပါတယ် Moonlight ရဲ့မင်းရဲ့အေးချမ်းနဲ့အလင်းရောင်ရှိမှကဘာကြီးကအနားယူနိုင်မှာပါမင်းမရှိရင်ငါလည်းပင်ပန်းရတယ်လို့အားလုံးလည်းဒုက္ခရောက်ကြတယ်ငါတို့နှစ်ယောက်စလုံးကကဘာကြီးအတွက်အတူတူအရေးပါကြတာပဲအဲ့ဒီအချိန်ကစပြီး Sunny ကနေဘက်မှာလင်းထိန်အောင်လုပ်ပေးပြီး Moonlight ကညဘက်မှာအေးချမ်းအောင်စောက်ရှောက်ပေးခဲ့ကြတယ်သူတို့နှစ်ယောက်ဟာအကောင်းဆုံးတငယ်ချင်းတွေဖြစ်သွားကြပြီးတယောက်ကိုတယောက်လေးစားတန်ဖိုးထားတတ်သွားကြပါတော့တယ်လူတိုင်းမှာကိုယ်စီအရေးချင်းနဲ့တန်ဖိုးရှိကြတယ်ငါသာအတော်ဆုံးပဲလို့မာနမထောင်တင်ဘူးတယောက်နဲ့တယောက်ကူညီမှသာလောကကြီးကတာယာလှပမှာဖြစ်ပါတယ်